အော်ကုကြားပေါက်ရဲ့ဝေးသွားလေအစင်းနှစ်ဖြစ်ပြီဆိုစလို့ရပါပြီတနေ့တစ်တနေ့တွေ့အေးလာမယ်မင်းဘဝမင်းပျော်တတ်လာမယ်အရင်လိုနေရဲ့ဘေးကမရှိတော့တာတခုပဲကောင်းကောင်းပြီးငါမျက်နှာလွဲလောကကြီးကတရားပါတယ်ကြည်နဲ့ပေးယုံမဲ့ပါများတနိုင်လို့လဲဟောဝေးသွားလဲငါကိုချစ်ရင်မျက်ရည်မကြပါနဲ့ဟောဝေးသွားလဲငါတို့ရဲ့အတိတ်ကိုအတိတ်မှချမ်းသာခဲ့ဟောဝေးသွားလဲငါချစ်နေစေပါပဲဒါကိုယုံထားမင်းမမေးလိုက်ပါနဲ့ငါတို့ဝေးသွားလဲဒီလေးကအခုတွတ်နေတဲ့ထိုင်ကုန်သုံးကုန်ထဲကတစ်ခုံကတော့ညီလေးအတွက်တည်ကြတယ်လို့ကိုထင်ပါတယ်ကျေးဇူးကောင်းပါတယ်သူဒီတစ်ချက်မလို့ဆုံးလဲလို့ကြည်နေရဒါပေမဲ့သူ့မှာတည်ငြိမ်မှုရှိတယ်သူ့ရဲ့ကိုယ်ပိုင်ဟန်နဲ့သွားတယ်ဝဆန်းစင်ကအာဖစ်ကစားပါဆိုတော့မတော်သဘောကျတယ်ဟုတ်တယ်ထိုင်ကုန်နံပါတ်4မှာထိုင်လို့ရပါပဲကျေးဇူးပါ